ဖြန်လေး၌ယေရှုကြွလာတော်မူသည်ကိုတဲ့ယောဟန်ဒီမြင်နေတဲ့ဒါဆိုရင်ဒီလောကဤအဖြစ်ကိုဆောင်းသွားတော်ဘုရားတခင်ဤတို့တငယ်ကိုကြည့်တော့အဲ့တော့ယေရှုကြွလာတော်ကိုယောဟန်ကမြင်တဲ့ခါပါစကားပြောခဲ့တယ်ဆိုတော့သလောကလုံးရဲ့အဖြစ်ကိုဆောင်းသွားတဲ့ဘုရားရဲ့ပါလေတို့တငယ်ဘုရားရဲ့ပါလေတို့တငယ်ဒါဆိုယေရှုကသလောကလုံးရဲ့အဖြစ်ကိုဘာလို့သွားလဲဆောင်းသွားတယ်နော်အကြောင်းခရစ်တော်ကိုပဲကျွန်တော်ဘုဟုပြုခြင်းဆိုတဲ့ကောင်းစင်နေတဲ့အခြေရှိပြောကျွန်တော်ပြောရအောင်နော်ခဏလေးကျွန်တော်ဆုတောင်းရအောင်ကောင်းမြတ်တဲ့ဘုရားဒီနေ့ညနေပိုင်းနောက်ဆုံးချိန်မှာဝိညာဉ်တော်လှူရှာပါလို့အဝိညာဉ်တော်ကိုဆုတောင်းပါမယ်အမြဲဆုံးသောဘုရားရှင်ခြောက်လာဘုရားမျက်စိတော်ဖိနေရမျက်မှောက်တော်ထဲမှာဘာလို့ခလုံးကိုရှိစီပါယေရှုဘုရားကိုယ်တော်ပဲဘာလို့ရောက်တိုင်းကိုဖိကြပါပါမြင်တွေ့စီအခုတစားပါလေတုံးနဲ့အတော့ရောက်တိုင်းပေါ်မှာကောင်းချီးပေးပါဘုရောဘုံဘုရောချီးမြှောက်ပါဘုရားဒီချိန်မှာတော့ရှက်ဖြက်စီမဲ့အရာတွေအလုံးစုံလက်တော်နဲ့ဖယ်ရှားပေးပါအခင်ယေရှုနာမနဲ့ဆုတောင်းပါအောင်ရစွာဘုရားအာမင်အဲ့တော့ဝိပ္ပယအခန်းကြီး7ဝိပ္ပယအခန်းကြီး76ဝိပ္ပယအခန်းကြီး76အပိုင်းကြီးခွနင်းနဲ့ရှစ်ကိုဖတ်ရအောင ကျွန်တော်ကျမ်းစာမှာတဲ့ဘုရားရှင်ကပြညာဘုရားရှင်ကဘာမှမထားလဲဆိုတော့စိတ်နှကောင်ယူလာခဲ့ရမယ်တဲ့စိတ်နှကောင်လဲမထားစိတ်နှကောင်ယူလာပြီးမှတဲ့လက်ရှိအာယုန်ဒီထာဝရဘုရားရှိတော်၌စိတ်ရမည်စိတ်ရမည်ဆိုစိတ်နှကောင်လဲမထားနော်စိတ်နှကောင်ကိုယူလာပြီးမှထာဝရဘုရားရှိမှာပါလဲစိတ်ရကဲဒီလိုဒီလိုထာဝရဘုရားရှိဆိုတာဒီလိုတဲတော်ကိုပြောတာဒီလိုတဲတော်ရဲ့အရှိမတဲတော်ရဲ့အရှိမစိတ်ဘယ်နှကောင်ကြားအောင်လဲမှန်ပါဘူးဟုတ်ပါတို့ဘုရားကျွန်တော်တို့ကိုဘာဖြစ်မလဲဆိုတာကိုကျွန်တော်သိလာနေတယ်နော်အဲ့တော့စိတ်နှကောင်ကိုယူလာရွေးတဲ့တကောင်ကိုအဲ့ဒီထာဝရဘုရားရှင်ကဆက်ပြီးမှတဲ့အဲ့ဒီစိတ်ကိုဘာလို့အောင်လဲဆိုတော့ဆိုင်ရည်တန်ချရမယ်တဲ့ဘာလို့အောင်လဲဆိုင်ရည်တန်ချရတယ်ဘာဖြစ်လဲမဲခွဲတာကိုပြောတာတို့ဒီဘာလို့လာလဲမဲခွဲအဲ့တော့စိတ်နှကောင်ကိုဆိုင်ရည်တန်ချပြီးမှเนาะဆိုင်ရည်တန်ချပြီးရမယ်ဘာလို့အောင်လဲဆိုတော့တကောင်ကိုတတ်ရမယ်ကြွရအောင်အားလုံးလိုက်ကြွရအောင်တကောင်ပါလေဘာလို့တတ်တာလဲဆိုတော့စိတ်အသွေးလိုချင်လို့မနေ့ကကျွန်တော်ပြောပြသွားပြီလက်ရှိအောင်ဒီဖြစ်ကိုလက်ရှိအောင်အားလုံးအားယူစုရအောင်လက်ရှိအောင်ဒီဖြစ်ကိုဖြေသောအရာကအသွေးဖြစ်ပြီပညာတရားရလူတွေရဲ့အပြစ်ကိုလွတ်ဖို့အတွက်ဘာလုပ်လဲ။အဲ့တော့တကောင်ကိုဘာလို့အောင်လဲ။ဘာလို့ချင်လို့။အသွေးလိုချင်လို့။ကြောက်ရအောင်ဘာလို့ချင်လဲ။နောက်တကောင်ကြတော့မတတ်ရဘူးတဲ့။ဘာလို့အောင်ဆိုတော့လွတ်လပ်လဟာအဲမှာလွတ်ရမယ်တဲ့။ဘယ်မှာလွတ်ရမလဲ။လွတ်လပ်လဟာဆိုသိတယ်နော်။တောအထက်ကိုဆင်းလို့ခိုင်းတာ။ပိုင်းရှင်အရှိရဲ့တောအထက်မှာအဲ့ဒီစိတ်ကိုဆွဲသွားပြီးမှဘေးနဲ့လွတ်လိုက်ရမယ်တဲ့။ဘေးနဲ့လွတ်လိုက်လို့ရှိရင်အဲ့တော့ကအဲ့စိတ်ကတောထဲမှာသူ့အတူသွားပြီးမှတည်ရမယ်လို့။အဲ့တော့ဘာနေလဲဆိုတော့အဖြစ်ရနေအလုံးပြောဘာနေလဲစိတ်ဘယ်နှကောင်လဲတကောင်ကိုဘာလို့ရမလဲတကောင်ကိုဘယ်မှာလွတ်ရမလဲတော့နိုင်စီလို့ရမယ်အလုံးပြောဘယ်နိုင်လဲဒါဆိုရင်တော့နိုင်စီလို့မယ်ဒီဘက်တက်မဲ့စိတ်ကဘာလို့ခြင်းလို့လဲအသွေးကျေပြောဘာလို့ခြင်းလဲအဲ့လိုပဲစိတ်အသွေးတုံးမိမှာဣတိလလူမျိုးအဖြစ်ကိုလွတ်တယ်လို့ကျွန်တော်တို့အတွက်ယေရှုကအသွေးတုံးခဲ့တာကြော်လေမတွန်းခဲ့ဘူးလားဒီစိတ်ကယေရှုကိုတုံ့ဆောင်းတယ်ကြောက်ဘယ်လိုပုံဆောင်လဲတော့ဖခင်ကလေကျွန်တင်မပြောမနဲ့ဘယ်တော့မှမလုပ်ဘူးတဲ့လိုက်ရှောင်းမိမိကျုံပရိုဖက်တို့ကိုမဖော်မပြပဲမိတိမှုရာကောင်ကမိတိမှုရာပြုတော်မူဒီလိုဖခင်ကကျွန်တ
ပေမပြောဘဲနဲ့ဘာမှမလုပ်ဘူး။ဥပမာယေရှုကြွလာမယ်ဆိုတဲ့အကြောင်းကိုယေရှုကြွလာမှာကျွန်တော်တို့စတွေ့တာမဟုတ်ဘူး။စတိတာမဟုတ်ဘူး။မကြွလာခင်ကနေကနေသူတို့သမီးကညာသည်တယောက်ချားကိုဖွားမြင်လိုက်ပြီးထိုသားသည်အေမာနွေလအမည်ဖြင့်မဲ့ရမယ်ဆိုတဲ့ prophet တွေမပြောသားဘူးလား။ပြောတယ်ဗျာ။ prophet ယေရမိ prophet ဟေရှာယဆာလံကျမ်းစာကဘာဦးကျမ်းကနေစပြီးမှဘုရားက prophet ပြထားတယ်။အာမင်။ဒါဆိုဘုရားကချုပ်တင်ပါလေ။ဥမာအေဝကဘုရားမစားခဲ့တဲ့အပြုစားမိလား။စားမိတယ်။စားမိတဲ့အချိန်မှာဘုရားကချိန်တယ်။မိမအမျိုးနဲ့ငွေမျိုးတီရံဖက်ပြုမယ်။ပြောလေမိမမျိုးနဲ့ငွေမျိုးတီရံဖက်ပြုမယ်။ဘာကိုဆိုရတာလဲ။မိမအမျိုးနဲ့ငွေအမျိုးဆိုတာကရံဖက်ပြုမယ်ဆိုတာကချုပ်တင်ကဘာဦးကျမ်းလေကဘာဦးကျမ်းခန်းကြီးတော်ဖိုက်နေ25မှာအဲအကြောင်းပါလေ။ဥမာချုပ်တင်ပြောတယ်ဆိုတဲ့အကြောင်းပြောချင်တာပါ။ဘာမျိုးနဲ့ဘာမျိုးလဲမိမအမျိုးရဲ့ငွေအမျိုးရဲ့ရံပဲပြုမယ်ဆိုတော့ငွေအမျိုးဆိုတာဘာတူလဲဆိုတော့စတတ်ဒါကြည့်ငွေမျိုးဆိုတာဘာတူလဲစတတ်ကဘာဦးကျန်35မှာလို့ပြောရတယ်မိမအမျိုးဆိုတာခရစ်တော်ပြောကြည့်မိမမျိုးဆိုတာဘာလဲဥမာဒီဘာကိုတိုက်ခဏမတရားသူ့ကိုဥပမာပေးလို့ကောင်းတယ်မနေ့ကလည်းဆရာဘရာတော်ကသူ့ကိုပယ်ရဲရှိချင်မှချက်တော်လားကောင်းရှိလို့ဒီဥအတဲ့ကသူဟာမိမအမျိုးဟုတ်လားမဟုတ်လားပြောအောင်ပြောမဟုတ်လားမဟုတ်ဘူးသူကယောက်ျားမျိုးဘာပြောလဲဥအတဲ့မှာပြေးပြေးရှိတာအဖေနာမည်ပြောပါအဟုတ်ဟာအဟုတ်အမေနာမည်ပြောပါချက်တယ်အဲတော်တော်လေးခက်တယ်ဒါဆိုအပြင်းမရှိတာရှိတယ်ရှိတယ်ရှိတယ်နော်ကဲဒါဆိုသူအပြင်းမရှိတာရှိတယ်ဒါဆိုသူဟာယောက်ျားအဖြစ်မွေးလာတယ်ဘာဖြစ်မွေးလာလဲယောက်ျားဥပမာစိတ်ပညာပါကျွန်တော်သိမယ်နော်စိတ်ပညာကကျွန်တော်တို့အာစိတ်ပညာမှာနားလည်တဲ့သူတွေကျွန်တော်သိမယ်မိန်းကလေးကယောက်ျားရဲ့မျိုးကိုယူဆောင်ပြီးမှမွေးမရဘူးအမယောက်ျားထံကနေယောက်ျားလေးမွေးဖို့အတွက်ယောက်ျားမျိုးစိထည့်ပေးရင်အဲ့ဒီမိန်းကလေးကဘာမွေးလာလဲသူမိန်းမကဘာမွေးလဲမိန်းကလေးမျိုးစိထည့်ပေးရင်ဘာမွေးလဲဒါဆိုရင်ယောက်ျားမိန်းမမွေးတာဟာမိန်းမနဲ့ဆန်တာလားယောက်ျားနဲ့ဆန်တာလားယောက်ျားဒါဆိုရင်အမျိုးမှန်တယ်များအားလုံးဟာဘယ်လိုစမှာရှိတာယောက်ျားပါအားလုံးဘယ်လိုစမှာရှိလဲယောက်ျားဒါဆိုရင်ဘာမျိုးတွေလဲယောက်ျားတွေ့တယ်နော်ဘာမျိုးလဲယောက်ျားဒါဆိုရင်ကျေးဇူးတင်ပါဘာကြည့်ดูဖြစ်တဲ့นี้เลี้ยงดีရှင်เจอดูဖြစ်တဲ့นี้อารมณ์ล่ะเจอดูဖြစ်တဲ့นี้เลี้ยงนมัสติกก็บาแล้วสรว่าญีมุกก็นี่ขึ้นละเจออย่างแม้อันนี้แหละนมัสติกก็บาแล้วสรว่านันยูก็นี่ขึ้นละเจออย่างแม้ขึ้นละนันยูมุล่ะปฐมอุทุงพระก็ญีมุกก็นี่ดูผ่านซึ้งละแล้วสรนมัสติกก็บาแล้วญีมุกนมัสติกก็นันยูမိမကိုယောက်ျားရဲ့နိုင်ရုံကိုထုတ်ပြီးပါဆင်းလာ။ဒါဆိုရင်နံပါတ်1ကနိုင်ရုံ၊နံပါတ်3ကယောက်ျားမိမအားဖြင့်ပေါင်းပြီးမှကြားပေါင်းမှယောက်ျားနဲ့မိမအိမ်တော်ပြည့်ကံမွေးလာ ው လား။နားလည်လား။နားလည်ပဲ။ဒီလိုလေ။ဒီလိုလေ။ဒီမုတ်ကလည်းလူကိုဖန်ဆင်းတဲ့အာဒံရဲ့နာယုတ်ကိုထုတ်ပြီးမှအေဝကိုဖန်ဆင်းတယ်။ဒါဟာ2မျိုး။နံပါတ်3မျိုးကအဲ့ဒီငွေဖန်ဆင်းထားတဲ့ယောက်ျားနဲ့မိန်းမနဲ့အိမ်ကောင်ပြည့်ပြည့်ငွေလာတယ်။အဲ့ဒါဘယ်လိုမျိုးလဲ။နံပါတ်4မျိုးကမိန်းမအားဖြင့်ဖြစ်လာတယ်။ဘာအားဖြင့်လဲ။မိန်းမ။ဥပမာမာရိကခရစ်တော်ကိုယေရှုကိုမွေးလာ။ယေရှုနဲ့ကလေးမာရိကယေရှုကိုမွေးလာမာရိကယေရှုကိုမွေးတဲ့ခါမှာယောက်ျားနဲ့ပေါင်းဖို့ပဲမွေးတာလားမပေါင်းဘူးတို့သမီးကညာဘာကညာလဲတို့သမီးကညာဒါဆိုရင်ယောက်ျားလုံးဝပါလားမပါဘူးယောက်ျားအမျိုးပါလားမပါဘူးဒါဆိုယေရှုကဘာမျိုးလဲမာရိကအမျိုးလေယေရှုကဘာမျိုးလဲဒါဆိုမိမအမျိုးကြတော့ဘာလုပ်လဲယေရှုအားလုံးပြောမိမမျိုးပါလဲယေရှုဒါဆိုကပ္ပဝချ35မှာလိုက်ရှာမွေးအမျိုးနဲ့လိုက်ရှာလေမွေးအမျိုးနဲ့မိမမျိုးတီးရံပက်ပြုတယ်ရံပက်ပြုတယ်ဒါဆိုရင်ငွေမျိုးကဘာတူလဲမိမမျိုးကဘာတူလဲဒါဆိုရင်ကဘာဦးကျန်35ကလေးကတခင်ရှုကြွလာမယ်ဆိုတဲ့အကြောင်းကိုဘုရားကကြိုတင်နမိတ်ပေးလားဒါဆိုရင်ဘုရားကကြိုတင်မပြောရင်းနဲ့ဘာမှမလုပ်ဘူးအာမင်အာမင်ဒါဆိုရင်ဒီမှာကြည့်အခုစိတ်ပဲနဲ့ကောင်းရင်ခိုင်းလိုက်
ကျောင်းကောင်စိတ်ပင်ကောင်လဲအဲ့တော့တကောင်ကိုဘာလို့ရတယ်ဘာလို့အဲ့လိုလူခိုင်းတာလဲဆိုတော့တရားကြရင်ယေရှုဟာဒီလောကကြွလာပြီးမှလူသားအလုံးတွေအဲ့လိုလုပ်မယ်လို့ဘုရားကကြိုတင်ပြနေတာဖြစ်တယ်အာမင်ဘုန်းဆောင်ဟုတ်တယ်ကြိုတင်ကြိုပြုတ်ပြောင်းပြနေတာဖြစ်တယ်ဒါဆိုရင်စိတ်နှကောင်ကတကောင်ကိုတော့ထင်မှတွေ့ရမယ်တဲ့ကဲတက်တဲ့အကြောင်းကိုပြောတော့ဘူးတက်တဲ့အကြောင်းကကျွန်တော်တို့အားလုံးဟာအသွေးသွင်းတဲ့အကြောင်းကိုသိပြီးသားဖြစ်တဲ့အကြောင်းတက်တဲ့အကောင်ကိုခဏမေ့ထားလိုက်ဆိုတော့တကောင်ကိုတော့ထင်မှလွတ်ရမယ်တဲ့ကိုဖတ်ပြပါအောင်ဘုရားကြာခိုင်းစချပိုင်းငယ်နဲ့စတဲ့ခဏနေလေးကြွားရအောင်နော်လို့ဆရာများလေလက်ရှိအောင်အာယုန်ဒီစိတ်ကောင်းပေါ်မှာလက်နှစ်ဖက်ကိုသင်ထားပြီးနဲ့အဲစိတ်ကိုဘယ်မှာလွတ်အောင်လဲအဲ့တော့အာယုန်ဆိုတဲ့မောရှင်ရဲ့အကူကမလွတ်အောင်လဲဆိုတော့စိတ်လက်နှစ်ဖက်ကိုစိတ်ကောင်းပေါ်မှာသင်ရမယ်တဲ့လက်ပြောရအောင်စိတ်ကောင်းပေါ်မှာလက်နှစ်ဖက်ပါလဲဘယ်လိုရှိမှလွတ်ရလဲမမိနဲ့လည်းဒီမှာကျွန်တော်ပြောတာလို့ရှိတယ်လုံးချင်တဲ့နေရာလုံးလို့ရလားမရပါဘူးဒါဆိုရင်ဘယ်လိုရှိမှလဲအာယုံဆိုတာယေဘုဟိအဲ့ယေဘုဟိကစိတ်ရဲ့ခေါင်းမှာလက်နှစ်ဖက်ကိုပါလေတင်ပြီးမှသာဣတိလလူမျိုးဆိုတော့ဣတိလလူမျိုးလက်ချာဒူးဆိုင်မှာဆိုင်ပြီဣမာတော်အပြည့်အမျိုးမျိုးရှိသမျှတို့ကိုစိတ်ခေါင်းပေါ်မှာတင်ထားပြီးနေဟုတ်လားအဲ့တော့ဘာလုပ်ရလဲဆိုဒီလိုကျွန်တော်ဒီမှာရှင်းပြမယ်နော်ဒီမှာကျွန်တော်ခဏလေးကြည့်ကျွန်တော်ကအာယုံဒါကဣတိလလူမျိုးတနေ့မှာတစ်ချိန်လုပ်ရမယ်။လက်ပြောတနေ့မှာတစ်ချိန်။ဒါကဘာလို့လို့လဲ။တော့ပါလေ။ဒီကိဘုတ်ကစိတ်။ဒါပါလေ။စိတ်။အဲ့တော့ဘာလို့လဲဆိုတော့ကျွန်တော်ကဖယားတစ်ခင်ရှေ့မှာဒီစိတ်ကောင်းတော့ကလက်တစ်ဖက်ကိုတင်ရတယ်။လက်တင်တယ်ဆိုတဲ့အတိတ်တွေကသလုံးသွားပြီလို့အတိတ်တွေရတယ်။ပါလေ။သလုံးသွားပြီ။အတိတ်တွေကဤတွေကလူမျိုးရဲ့အဖြစ်အတွက်စိတ်ကောင်းတော့ကတင်ထားတယ်ဆိုတဲ့အတိတ်တွေကပါလေဆိုတော့ဒီလူတွေရဲ့ဒီလူတွေနဲ့စိတ်ဟာအတူတူပဲလို့ပြောချင်တာဒီလူနဲ့စိတ်ဟာပါလေအတူတူပဲသူမှပဲသူတို့အတွက်ကိုစားခံရတာပေါ့မသူရင်ကိုစားခံလို့မရဘူးကဲပြန်ဆက်ပြောရအောင်ဒါဆိုရင်ကျွန်တော်စိတ်ကောင်းမှလည်းနှစ်ဖက်ကိုပါလေတက်ပါအဖြစ်တွေပြောရတယ်တစ်နှစ်လုံးမှာခဲ့တဲ့အဖြစ်တွေပေါ်ပြရတယ်ကဲအော်ကျွန်တော်ဟာသူ့မယားကိုမားမိပါတယ်အေးအဲ့ဒီအဖြစ်စိတ်ပေါ်ရောက်စေဘုရားကကျွန်တော်လူတက်မိတယ်အဲ့ဒီအပြစ်စိတ်ပေါ်ရောက်စေဘုရားကကျွန်တော်ခိုးမိပါတယ်အဲ့ဒီအပြစ်စိတ်ပေါ်ရောက်စေအလောတမိလုံးတမိလုံးအပြစ်တွေညာလိုက်တာပြင်လိုက်တာပြင်လိုက်တာပြင်လိုက်တာရှင်နာအားလုံးဘုရားကပြင်လိုက်တယ်ဘုရားရှင်ပါတယ်ရှင်ပါတယ်ဆိုတော့ဣတိလလူမျိုးလူစီအားမှာစာရေးပြပါခြင်းအပြစ်အမျိုးမျိုးရှင်ပါတယ်ရှင်ပါဆိုအကုန်ပါလားပါတယ်ဘုရားကပြင်တယ်ရှင်စိတ်ပေါ်အလုံးပြောရဘုရားပေါ်လဲစိတ်ပေါ်ဒါစင်အခုဘုရားရောက်သွားပြီလေဘုသူရှိမှာလေ။ဘုသူကလုတ်ခိုင်းတာလေ။ဘုရား။ဘုရားကပြညတ်တရားထဲမှာမလုတ်ခိုင်းဘူးလား။လုတ်ခိုင်းတယ်။ဒါဆိုရင်ဣတိလလူမျိုးအဖြစ်ကဘုသူ့ကိုရောက်သွားပြီလေ။ရှိပါဘူး။ဒါဆိုရင်သူတို့မှာရှိသေးလား။ရှိပါဘူး။အပြစ်ဘလောက်လွတ်သွားပြီလဲ။ရှိပါဘူး။ဘယ်နည်းလဲ။နည်း။ဒါဆိုရင်အဲ့ဒီစိတ်ကိုဘယ်မှာလွတ်ရမလဲ။လက်ရှိအောင်တော်ရော်သောလူတွေတော်သူစေလွတ်ရမယ်။စေလွတ်ရမယ်။အဲ့ဒီခါမှာအဲ့ဒီစိတ်ကိုတင်ပြီးတာနဲ့အာလုံးပြတာနဲ့စိတ်ကိုမတက်ရဘူး။လူကြီးတရားရောက်ကအဲ့ဒီစိတ်ကိုကျိုးဆွဲတောင်းမှတောင်းချင်းမှလွတ်လိုက်အခုခင်မှလည်းရှိရတာလေချုပ်လေသူတို့ရဲ့ပြိဿာနဲ့တောင်းချင်းမှလွတ်လိုက်ညတရားချီလေလို့ခေါ်တယ်လေအဲ့လိုလွတ်လိုက်အဲ့ဒါဘုရားသခင်ကိုလိုက်ကြည့်တာကွာလေဘုရားမှာထားတဲ့ဘိုင်လိုက်ကြည့်တာတော့စာတန်ဆိုတာကဘုရားနဲ့အယံတူချင်တဲ့ယောဂါရှိတယ်စာတန်ကလေဟုတ်တယ်ဘာနဲ့တူချင်လဲဘုရားနဲ့တော့ဘုရားနဲ့တူချင်လို့ပြုတ်ကြတာလေကွာငါဘုံတော့ကွာငါမြောက်မြင့်နာတယ်တော့ရပါငါထိုင်မယ်ငါဆိုရက်ဘုရားကဲ့သို့ငါနေမယ်ဆိုရက်ကြောက်လားကြောက်ပါတယ်သူ့မှာယောဂါတစ်ခုရှိတယ်ဘာဖြစ်နေတဲ့ယောဂါလဲဘုရားဖြစ်နေတဲ့ယောဂါဆိုတော့သူကတစ်ချိန်လုံးဘယ်လိုနဲ့လိုက်ကြည့်လဲဘုရားပါတယ်
ဖခင်ကလည်းခမင်းတော်ကတော့တန်ရှင်တော်ဝိညာဉ်တော်ဆိုသူလည်းပဲအဲ့လိုသုံးပါလို့ထားတယ်ဗျ။တော်လေအရန်အောင်ဆရာကောင်းလဲစာတန်ကလည်းဖခင်နဲ့အရန်တူချက်။အဲ့တော့ဖခင်ကစိတ်နဲ့အပြစ်ဖြေခိုင်းတဲ့အခါအခုခေတ်မှာလည်းလူတွေကပြိဿံတကောင်ကောင်နဲ့ငှက်လေးတွေနဲ့လွတ်ပြီးခိုးလေးတွေလွတ်ပြီးမှအပြစ်ပါလေ။ရှင်းကြ။ဒါမဲ့အဲ့ဒါအတုလေအစ်စ်ဆိုတာအများကြီးမရှိဘူး။အာမင်။အာမင်။အာမင်။အဲ့ဒါစာတန်ကဖခင်နဲ့အရန်တူချက်လား။ဖះကလည်းအသွေးလာပူစောပါဆိုတော့နတ်ဆိုးကလည်းတော့လေမင်းအိမ်တော့ဖင်းတာတက်ပြင်မှာငါ့ကိုအသွေးလာဖေးစမ်းနေအဲ့တော့ချက်ဒီပါလေမတက်ရအောင်လားတက်ရပါဘူးသူယောဂါကဘယ်လိုနဲ့တူချင်တာလဲဖះကတူချင်တဲ့ယောဂါရှိတယ်တော့စင်ပြူယောမအတုဆိုတာကအစ်စ်နဲ့ခွဲမရအောင်ဒီမှာအတုလို့ခေါ်တာဟုတ်လားဟုတ်လားခဏမတက်ရအောင်ကမကြည့်ဒီသားကဆရာရောဆက်အတုဆိုတာဟုတ်လားဟုတ်ပါတယ်ဟုတ်ပါတယ်တူလားကျွန်တော်နဲ့အရှက်မောင်းလဲတူလားအရှက်မောင်းလဲမတူဘူးမဲကျွန်တော်တော့ပြူရချင်တာရှိတယ်ဟာအဘယ်ကြည့်ဒီပြူချက်တော့ကျွန်တော်တစ်နှစ်လောက်ငယ်မဲ့သဘောရှိတယ်ဆိုတော့ဒါကဆရာရောဆက်မဟုတ်ဘူးဘာလို့လုံးဝမတူတာလေအများကြီးရဟုတ်လားနှာခေါင်းကြပုံလဲกว่าလားနှာခေါင်းကြပုံလဲกว่าလားတွားပြုံးတဲ့ပုံလဲကျွန်တော်တော့မလောက်ဘူးရက်ကားလာလဲတမျိုးပဲဟုတ်လားဇပင်ပုံလဲกว่าလားกว่าလဲနဖူးလဲကျွန်တော်တော့မကျေဘူးအဲ့တော့ဒါဆိုရင်ဒါဆရာရောဆက်အတုလားဟုတ်ပါဘူးအတုဆိုတာအစ်စ်နဲ့ခွဲမရအောင်ဒီမှာပဲဘာလို့ခေါ်လဲโอเคကျေးဇူးတင်တယ်အဲ့လိုပြောလို့စတာเนาะအားမငယ်တော့ဘာပဲဖြစ်ဖြစ်လူတွေအားလုံးဟာသူ့အလားနဲ့သူပဲကဘာမှာသူဆိုတာတယောက်ပဲရှိတယ်အာမင်အားလုံးဟာဘုရားရှင်ကြားနော်မနောက်လားတို့ကြောက်ကကျွန်တော်ပြောရဆရာလေဖះကလေသူ့ပုံစံနဲ့ခံစင်းကျွန်တော်ဘာလို့ရုပ်နဲ့ရုပ်ရည်ပြောင်းပြောင်းမတူတာလဲတပုံစံနဲ့ပဲဖြစ်ရမယ်လားအခုဘာလို့ခွဲရမလဲအာမလို့ပါနဲ့တကယ်ချင်းရဲ့လို့ပြောတာမရဘူးလေသူ့ကိုပြောမယ်အဲ့ဒါကကျွန်တော်သူ့ပြောပြရင်ငါတို့အားလုံးဒီပုံကြီးဖြစ်ဘယ်လိုလုပ်မလဲလို့ဒီပုံကိုတော့နော်ဒီပုံကြီးဖြစ်တယ်ဆိုရင်မျက်နာကဒီပုံပဲဆိုရင်ခွဲလို့ရမလားမရဘူးပြောလေခွဲလို့ရမလားမရဘူးခွဲလို့မရရင်အခုကကျန်းစာတင်တာဆရာအကုံနဲ့အဲ့ဒီရုပ်နော်အနောက်မှာဟောလာထိုင်နေဟိုအကူလည်းအဲ့ဒီရုပ်ရှိတယ်အားလုံးအဲ့ဒီရုပ်ဆိုသူတို့မိန်းမတွေကသူတို့ယောက်ျားကိုခွဲလို့ရမလားပြောလေခွဲလို့ရမလားအဲ့ဒီတော့ဒီညီလေးကဆရာအခွင့်တွိုင်းနေဆရာအကုံမိန်းမအောင်ငယ်ယောက်ျားတင်လာပြီလို့မထင်ဘူးလားမတူတာတော့မှပုံမှန်ရိုက်တာများပါတယ်ဆိုမှချွတ်ဆွတ်တွေလွယ်မလားအကုံလုံးပြဿနာတက်မှာဒါကြောင့်ဘုရားမတူအောင်လုပ်ပေးတာအာမင်အာမင်အဖေဘုရားယေရှုလေဘုရားယေရှုအဲ့ဒါအဲ့လိုရှင်းပြလိုက်ပါအော်ဟုတ်တယ်နော်ဟုတ်တယ်တကယ်တပုံစံနဲ့ပဲရမယ်နော်မတူတာတော့မှပုံမှန်ရိုက်ပါလေဆင်မတူသွားရင်ပဲရမယ်နော်အာမင်အာမင်ဒါမှကြည့်လိုက်ဒါဆိုရင်ဘုရားကစိတ်ကိုဘယ်မှာလွတ်ရလဲသောတာပန်ဒါကဘယ်မှာလဲသောတာပန်တုံးမှာလွတ်တဲ့အခါအဲ့ဒီစိတ်ကသူ့မှာသူ့အတူဣတိလလူမျိုးရဲ့အဖြစ်ကိုစောင့်သွားတယ်စောင့်မှတိုးထဲမှာတည်သွားတယ်အဲ့ဒီအဖြစ်အခါကိုသူခံလိုက်ရတယ်ဒါဆိုကြည့်အဲ့ဒီစိတ်ကိုဣတိလလူမျိုးရဲ့အဖြစ်ကိုတင်ပြီးရင်ဣတိလလူမျိုးနဲ့သူထားရတာခွဲလိုက်ရတာခွဲလိုက်ရတယ်။မဣတိလလူမျိုးရဲ့အဖြစ်ကိုသူမြူသွားအောင်လား။ဟုတ်ပါရဲ့။ဒါလေဒုစရဆိုင်ဒီမှာချက်ဖြစ်အမျိုးမျိုးရှိနေအောင်လုပ်တာလား။ဘသူယူသွားမိလဲ။တနည်းမှာဘယ်နှချိန်လဲ။တနည်းချိန်။အဲ့ဒါပညာတရားဝိပ္ပယချာနေမှာအဲ့လိုပဲ။ကျွန်တော်တို့တလောကလုံးရဲ့အဖြစ်ကိုကြတော့စိတ်နဲ့ဖျားမလို့တော့သူ့ရဲ့သားတော်တုံးတယ်ယေရှုအားဖြင့်ဖျားရှင်ဖြစ်တယ်။အာမင်ဘုရားပြောတာဒါတလောကလုံးဒါကလောကပါတလောကတားလုံးရဲ့အဖြစ်ကိုလွတ်ဖို့အတွက်တော့နော်တလောကလုံးရဲ့အဖြစ်ကိုလွတ်ဖို့အတွက်တော့ယေရှုအားဖြင့်ဘုရားရှင်ကပြည့်တယ်အာလုံးပြောဘာဖြစ်လဲတမဟောင်းမှာဘာဖြစ်လဲစေတမတက်မှာဘာဖြစ်လဲကျမ်းစာလေးနှစ်ချက်လောက်ပဲရှိနေနော်။ဒေရှာယနဂတိစာအခန်းကြီး53ပိုင်ငယ်6ကျွန်တော်တော့မလိုက်ဆရာ။ငါတို့ရှိကြလားဒီ။ငါတို့ရှိကြလား။တူကဲတို့လမ်းတွဲလေ။တူကဲတို့လမ်းတွဲလေ။ကိုလားအတီးအတီး။ကိုလားအတီးအတီး။လိုက်သွားကြပြီဖြစ်ပြီ။လိုက်သွားကြပြီဖြစ်ပြီ။ငါတို့ရှိမြတ်ဆိုရင်လောကသားတွေအားလုံးဟာဘာကဲတို့လမ်းတွဲလေ။တူကဲတို့။လမ်းမှန်တော့လမ်းတွဲရပါလား။လမ်းတွဲရပါလား။တူဆိုတာကအရှိတတကောင်မရင်ကျွန်တော်အားလုံးအဲ့တော့အရှိတော့အရှိကအာတန်ဧဝကစမားခဲ့တဲ့ခါမှာကျွန်တော်အားလုံးမားလားမားပါဘူးခုလမ်းကိုလိုက်တယ်တလမ်းနဲ့မသွားဘူးလေခုလမ်းကို
我把当我平天当我没有人不会有人不会你这那什么他们杀了有人是人是好不会有人你的这里那里不会有人不会我这边在洗了这边我对着讲啊马路不会给你别洗的时候不会有人不会我这边呢一个不会的我这边呢那不会的那样我不听啊不能不来你家里的来想不能滴滴不能滴滴来多家里去呗超大便宜卡丁多卡丁多我都一个名字我都一个名字都不能都不能丁多一丁多一卡丁多来学校变什么超大便宜卡丁多卡丁多我都一个名字都不能丁多一丁多一都说了不对了你说有你不对了那所以你们进来一滴辣留言这个不留我进来谁那个不留了谁不留他先没了嘞还有他压了留了那不真的怎么看留言这个不留我进来不留他先没了嘞那是要超辣飘的他得一栋拿到地面部耶稣本来地农一那所以一滴辣留言这个谁不没有了哎，对呗，咱那别个不对我要嘞。耶稣，那是嘛西达啦，耶稣是嘛西达啦。耶稣，阿门。阿门。不对嘛，就来嘞。耶稣。但是呢，咱那表妹啊，别给他看吧。耶稣。你就开开脑洞，对阿门，都不能死的，说吧说。这钱都拿人家钱开了，咱那撇的。咱们，咱们留下来钱嘛，咱们留下来钱，我等下明明有多嘞，咱们再拆开。谁啊？明明比，明明比，明明比。จะนอนเวทีทำไมสมาตุอยู่ด้วยมีผิวแค่ไก่แค่ละแต่เชลงจะนอนไก่แค่ละตีไทยละจะนอนพี่ตีไทยละเสียงเอาละแต่แม่คู่ดูอยู่ด้วยกูว่าเต็มอยู่ด้วยละเออแล้วพันแม่จะมาตุสมามีอยู่ละไอจะมาจะนอนเปล่าเลยบางผู้จะแต่เชลงไก่ละจะนอนเวลูกเปล่าเลยยากละแต่ตีอะตุสมาชีเอแต่ส่วนตัวพี่มาเลยตัวกูสาขันเลยเปล่าเลยอะไรแต่ส่วนตัวตีอะละแต่เชลงอภิโลกจะมารู้แต่แกตีไทยละจันทร์รู้อาเมนอาเมนแต่แกยิ่งชั่วจันทร์รู้อภิเดียอาลูกตุ้มมาเต็มเลยไอ้หลอกพยานในเขียนเสมาจันทร์โนเบมาละจันทร์รู้เบลูกเยาว์เป็นไปเลยยิ่งชั่วจันทร์โนได้กูสาขันเนี่ยแต่แกยิ่งชั่วมองชีวาสิตัวตีกองเนี่ยเนาะตัวรู้เบจิจิเยาว์รู้มาโกงให้ออกพยานกองเนี่ยชิมจังเพียงเดียวอาลูกอาเมนอาเมนแล้วสักทีละจันทร์รู้พี่เปล่ากูเต็มมาละเลยแล้วจะย้อนหันตีนะสักกูมาบ้างเลยกูน่าพักเลยโยฮันคันนี้เปียไปอยู่ในสักกูมาไล่เสียเอาเนี่ยแผ่นที่ไหนเยซูจ้าลาดมูดีกูเยซูจ้าลาดมูโยฮันดีเนี่ยโยฮันดีเนี่ยไอ้โยฮันเอาดูเลยปฏิสังเสียโยฮันพี่เอาดูเลยไอ้ปฏิสังเสียโยฮันอ่ะเยซูจ้าลาดมูเนี่ยนะไล่เสียเอาอีโลกาอีอีโลกาอีอภิโกอภิโกสร้างตัวดอสร้างตัวดอพยานทะคีพยานทะคีโตตะเกโกจิโลโตตะเกโกจิโลปฏิสังเสียโยฮันฮาดูดิโอเลยเฮ้จีจ้าจีจ้าจีจ้าโฮมาเยซูจ้าตัวเนี่ยดูดิดูดิก็เล่นจีได้ใช่ปะแต่โลกาโนเยอภิกูสร้างตัวเนี่ยตัวเองไงสุดาตัวเองพยายามจีบาสิแต่โลกาโนเยอภิกูก็ดูดิรู้ไปเลยแต่ส่วนเต็มพี่เล่าป่าละจะน้องพี่เล่าป่าละโฮน้ำบ่มาตัวเนี่ยเลือดพี่เล่าป่าละพยายามบ่มาตีเลือดพี่เล่าป่าละตาวยาป้อนเนี่ยตัวเลือดพี่เล่าป่าละแต่โลกาโนเยอภิกูก็ดูดิรู้ไปเลยแล้วสิจะน้องอาโนฮันลุงเอาไปละพยายามบ่งชีวาสิไอ้ที่ตาวยาป้อนเนี่ยเลือดเปล่าไรเมื่อกี้เยซูตัวบีโฮน้ำบ่มาชีเลือดตัดเด็กขาไรเมื่อกี้เยซูตัวบีเต้ไอ้มาจังแค่เนี่ยตัวเลือดเปล่าไรเต้ที่เยซูตัวบีพยายามบ่งชีวาสิพยายามก็อภิมติโนบุซาตานก็ไปอภิชิตโนเต็มของนาเลยไม่ได้นะซาตานเต็มของมันเลยมาสิเนี่ยซาตานเลยโนไม่เอาอะคุปองนี่บีซาตานเลยถ้าเราปล่อยไปละแต่สุดท้ายพิชิตละพิชิตละฮัลโหลเปล่าเจี๊ยบเปล่าพังมาจ้าไหนพิชิตละพิชิตละอภิบาลกูอยู่ตัวอะไรคาเต้สุรากะตะเวนะเนเนจันนะชีดเนี่ยอารมณ์ปาละแล้วเสียงไรเสียงอภิบาลยังขาดละเตจิมเบดีอภิบาลขาดละแล้วเสียงอะคุอภิชิตละไม่ดูเลยจันนอลาเยซูละเจ้าเลยจันนอลาเยซูละลูกกาไม่ดูเลยอะคุชิดอลาไม่ดูเลยแล้วเสียงไม่ดูเตยามะเยซูเตยามะกูรอบ่งจีบาสิไม่ใช่เต็มเตยามะรอบุ
阿妹，地下都对了，但是也许不嘛对嘞，哪种对了嘞？哎呀，玩的呀嘛啦，玩大嘛。阿妹，玩的呀嘛啦，玩大嘛啦。就是你看，也许你看那更多生活，起码五年了，阿啦，玩的你了，阿啦啊，阿啦啊啊，我骗人了，我骗人嘞。耶稣没听，没听是听不了的。耶稣没听，肯定没讲。对，都听来都听都得了。阿门。阿门。还是不听耶稣讲几把事。阿门。还是耶稣讲来蛮对啦。对。这样对啦。对。还是真的漂亮了，真的表现的也起码是漂亮了，对吗？姐，咱这里边的那些别来了，耶稣讲来哈啥对嘞？起码。起码不开会，看起生意啊，没那弄嘞，一百一趟来，半年的生意啊。来想，乌罗古，乌罗古，六万个奶奶，六万个奶奶，一摊多少钱啊？一摊多少钱啊？奶奶，奶奶，这七点一千七点，一千七千七点，乌罗古六万个奶奶一千啊，明天白钱嘞？明天来标的嘞，明天七点嘞？真傻嘞，朋友，明天来标的嘞，明天七点嘞？那吃地就没奶嘞，那是母奶跟奶有两嘛，多不嘞？没奶吃地，哎，老吃火土两样。一地两母牛的奶也好个，母奶有那吃地有好。比方母奶有，吃地。没听咯，生奶有那吃地，生奶有，吃地。豆奶有豆吃地多，豆奶差不多吃得吃就好嘞。豆奶有，不能吃嘞。多宝嘞，阿姐，大家不奶嘞？奶。哎，那不能吃嘞？大家不吃。大家本来嘞，阿拉本来吃嘞，大家本来嘞，都来吗？都吃，大家本来嘞，唱来吗？没吃，那所以都要拿一口哇，那所以每年都吃第一次是吧？本来嘞，有你本来嘞，那所以耶稣讲的嘛，啥样的吃啊？每年都拿一次吃嘞，别好，第一次嘛，耶稣讲的嘛。三爷，啊，看爷，都是都呢，都是你母鸡的卡。来小，我的亲妈三爷，都吃第一亲的哦。你的平楼奶，毛麦的比起你，进来，我的亲属啊，本来嘞，都吃第一亲的哦，是本来嘞。比都那一个年纪的平楼嘛，就大嘞，毛大嘞。叫你把这打来，把猪八地都毛毛，那田鼠没地去毛毛毛嘞，本来嘞，好着喏，都来嘛，哎，都毛毛的嘛，都这边钱要来看嘛，耶稣啊，哎哩哎哩，他妈下巴卡，等你有几多等你追着你嘞，来想，阿那个，阿吉罗皮啊，阿吉罗皮啊，阿白条。真的不输给动物的你知道阿丹你追着比马高诺古爱塞比利阿德多古输你输你本来吃第一层嘞但是耶稣都吃第一层嘛地道位啦阿德多地道位啦但是家里嘛耶稣本来嫁给嘞阿德本来嘞高嘞高嘞本来嘞，你古奶家人家的豆奶就是速度高，这边豆奶这边豆奶是速度高不了的。那跟耶稣讲来嘛，咋开的奶一个臭奶一杯茶？本来嘞，臭奶。那个臭奶一杯茶嘞，起码耶稣讲来嘛，对嘞，起码肚皮那嘛怎样的要死？那个耶稣，国那国当时的狗嘛，肚皮那嘛怎样的要死呢？但是耶稣讲来嘛，本来咋的？臭奶。有啊，朋友看见是狗，看到没有？给咱表扬的嘛，阿龙姐。那可以说的话可太忙了。阿弟看那钱嘛，本来家嘞，差了。阿半夜东西嘛，都哈阿母比比说嘛，提老米啦。阿表提老米啦。
地瓜面哦，地瓜面啦，都是地瓜来噶，看那拍的哩，都是地瓜话咯。你偏你下，乌龙面吃不腻的，没得偏你买的。哎呦，没地没钱，老搞面啊！比如说，没地没钱嘞，乌龙面鸡嘛，一路你嘞，说了别搞么嘞嘞。哎呦，对吧？比那没有的，古老嘞，没得偏乌龙面说，比较普的阿龙，这都是你们拉账。这都是你拉来看嘛，哎呦，没地没钱嘞，有说说一句啊，那么搞乌嘞，没偏的乌古老，偏偏地下昂昂嘞，吃了粗呀昂昂嘞。把住没？哎嘛，本来讲的呢，要么是打的个，路掉我打的你呀嘛，对吧？一十送打的个，打一十的个，把路打来是咯，我嘛只能路打没的是吧？是，只能我带我打来人，只能我边看你嘛，把路的是，我带老母只能我骑的，对不啦？我带老母只能话嘞，哎咯，只能白端端一点老母嘞，对打光打你咯，只能白端端爸爸嘞。这个你唐文在他的时候，哎，唐文他妈怎么啊？老呢就这样嘞，搞你丢家当然哎，搞不了级别嘞，啊，有家当然级别嘞，哎嘞哎，啊，不搞呢，但有呢看他嘞，啊，不搞呢没有啊，不能叫偏低嘞。他讲有嘛，我啥看你困的麻烦就来说了，是某路个表嘞，一被搞嘛，那路啊被人给路没理了，表开了，有嘛是打的个，哎你啊被搞其他也没路难闹的路呗，那路嘛啊别衰的了，没路难路了，是某路个阿老难开，那都没有当你是，那我看办嘛得嘞。但是你要用马达的。那我刚才马达的卡那你们出药没想到药。吃了那马达的卡我马修的你妈喏啊你说那马达的你妈哎你妈别读没没信内部你的马你的阿姑你阿姨去对个色色炸炸炸炸你妈没没信心你妈那些人怎么能让那些快乐家马的你妈的本来找到了，哎，老多怎么样？你啊，阿龙知道的，阿叫哦，那个卡没空间也昂到了，叫昂到了，哎呦，哎呦，咱那么抽大药不说了，绵绵被熬，咱那么抽大药不说了，吃到抽黑嘞，要把抽来，哎呦，也许谈过哦，哎呦，你那边啊，刚抽完都没了，多少哩？如今我绵绵被熬，抽了你也不得多哩，被装了多少？十年了，十倍，你得了被装了，比如。吃了出，哎呦，别那没有我多几笔嘛，都要吃不出来的。吃了话嘞，出来，吃零出来看嘛，都啊那笔嘛，哎嘛得吃多了，平平少少了，啊真那笔嘛，安啥嘛地方了？来时候，耶稣看到要去，那这么西藏我们呢？西藏我们，谁对也掉的？那别老哥，那那出去，多少个嘞？耶稣看要来看嘛，得西啦，西啦，大家好。对于钱我们出卖的，吃了么出了，对面是老的，三级了，对么空了。哎，那那十对也掉了，那没了，那那把嘞，出来，出来。说十对也出来的看嘛，也许对光明了，那不为了对明了，那说对面那那出了对了啦，都要带过读诵了，阿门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 嘛，他培养出来，对面当了龙王庙，都要带过读诵了呀。对了，那诵了啥话嘞？对面就开过，怎么送给了要了？要了，要了，没送没赶上要了。哎，素呢？素那个，这都要来改弄呀。地呢？素那个，没地钱没没好。地皮素呢？哎，地看你住哪里？看看看，那天嘛地不嘞？你得看到你住没地钱呢？这样子看不能没钱。那表呢？弄一年，年弄个几里嘛？给不表嘞？那住没地钱？咱没地钱没地啊啦？地啊嘞！地哪呢？素哪挂啦？挂嘞！那可以说，哪里嘛？地哪呢？素哪啦？素哪啦？阿妹，那说地面住在哪里呀？表里呀啦？不就话表嘞，哪个月嘞？你平常做生意嘞，到我这边来生意嘞，没有明给你嘞，没有明给，没有明给那人，俺都没有做没嘞。平常做啦，得给咱们生意没有啦。哎，俺就没有啦。哎，咱们得给耶稣啦。都哪里？你也看，北京我都啥样嘛？我都做生意。阿妹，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 得给咱们生意人，就那他们都懂，就那白赚了。哎呦，都没生意没钱哈，怎么也熬没钱吃嘞？你还忘记把谁？都谁都没要了，大家明白没有？要了，要嘞。你看，可以知道耶稣啊，表嘞，耶稣啊，样地看来了，表嘞地看来了。这对面推的，对面投币嘛，生生了表了，这老二看的耶稣啊，表嘞，拿了便宜了，哎嘛，拿了耶稣了，看他生哪来了，喏，他看嘞，生哪嘛，花多钱了，哎哎。对了，妈咪了，哎，那币那点在没？看没了，六六加上来了，咱们耶稣啊。啊，每弄钱啊，上多嘞，都得挨给个，啊，但没米糊嘞，啊，那么彪嘞，比那没弄熬嘞，没有那得了样的熬嘞，没熬没那么皮啦嘞，也许啊，把那么彪，啊，这下个去买了，可能就没熬，慢慢都弄米糊嘞，比那没得了，比那没那熬嘞，
ဘယ်အထက်ရလဲခမဲတော်ဖရာတဲ့ဟာဖရာတကယ်ခွင့်မပေးဘူးဆိုရင်တဲ့ကောင်းကင်တမ12တမကတိုက်ရင်ဆက်နေခြင်းတော့မင်းကိုချလိုက်ရင်မင်းတော့အမျိုးပြုတ်သွားမယ်တဲ့ပြိလာမင်းကလက်ပါတော့ဟာမြန်မြန်လွတ်ချင်တယ်လွတ်ချင်တယ်လွတ်ဖို့ကြိုးစားတယ်ဒါပေမဲ့ပြိလာမင်းကမိမကအိမ်မက်မက်ပဲတဲ့ထိုဖြောက်မှတော့သူကိုဘာမှမလုပ်နဲ့တဲ့လွတ်လိုက်တယ်ဘာတော့ဘူးလဲပြိလာမင်းကနေမကအိမ်မက်မက်ဘူးလားမက်တယ်အဲ့ဒါတကယ်တော့ဖရာကအိမ်မက်ပေးတာမဟုတ်စာတန်ကအိမ်မက်ပေးတာဘာကနဘယ်လဲစာတန်ကသိတယ်သခင်ယေရှုတဝါကတိုင်မှာသိသွားရင်တလောကလုံးရဲ့အဖြစ်ကိုကြည်သွားမယ်ဆိုတာသိတယ်သူရှုံးမယ်ဆိုတာပြီးတော့ယေရှုကိုကားတိုင်မှာသိမှာတအားကြောက်တယ်သူကအလုံးကြပါစေအာမင်ဒါနဲ့စာတန်ဘလောက်ပဲကြောက်ကြောက်ယေရှုကတော့ပြည့်စုံစွာဖရာရဲ့အလိုလိုကိုဆောင်သွားတယ်အာမင်အာမင်ဒါကြောင့်ယေရှုကပြောတယ်စုံစမ်းပေးဆောင်တဲ့ကာလမှာလေမင်းဖရာသားဆိုရင်တဲ့ပိမှန်တော်အပေါ်ကနေခုန်ချလိုက်တယ်ဘာလို့လဲပိမှန်တိမ်မှာကြောက်တာလဲအားလုံးကဘာမှတင်မကြောက်နဲ့ဘယ်မှာသိစေချင်တာလဲခုံချနေသူကသူသိစေချင်တာဒါပေမဲ့ယေရှုကအဲ့လိုမလုပ်ဘူးဂါလိလဲအိမ်မှာနေစီးနေတဲ့အချိန်မှာနိုင်တဘိုးလာတယ်တဲ့ယေရှုကအေးစေးအိတ်နေဟုတ်လားပြောနေမအိတ်နေဘူးလားအဲ့ကောင်ကပေတရုတို့ကအဲ့နိုင်တဘိုးကြောင့်ပေခံနေဖြစ်သွားတယ်အဲ့ဒါစာတန်လုပ်တာယေရှုကိုပင်လယ်ထဲမှာမလဲသိစေချင်တာပြောဘာမှသိစေချင်တာဒါပေမဲ့ခရစ်တော်ကအဲ့ဓာရီအတွက်မဟုတ်ဘူးလောကကတိုင်မှာအသေးခံခဲ့တယ်အာမင်အာမင်စာတန်ကသူရှုံးမယ်ဆိုတာသိလားသိတယ်အပြောသိလားသိတယ်အခုစာတန်ရှုံးသွားပြီလားရှုံးသွားပြီကိုတော်ဘုန်းကြီးပါစေအာမင်စာတန်သင်ရှုံးသွားပြီအာမင်အာမင်စာတန်ခါလေးကဆိုတာကျွန်တော်နောက်ရှေ့ကျွန်တော်ပြောတယ်ဟဲ့အောင်နတ်ဆိုမင်းမပြောနဲ့မင်းအဖေစာတန်နာမောက်ရှုံးတယ်လို့ငါပြောလိုက်တယ်အာမင်အာမင်ဒီတော့မရှုံးဘူးလို့ဟန်ဆောင်တာစာတန်ဆိုတာဘာနဲ့သူလဲဆိုတာလေခရစ်တော်ကားတိုင်မှာတေကလေးကသူရှုံးသွားပြီအာမင်အာမင်ဘာနဲ့သူလဲဆိုတာလေဖြစ်တဲ့လူနဲ့တူတယ်ဘာလို့လဲ၄ချက်တည်းကကလေးမမအိတ်နေတာလေဒီဘက်တစ်ချမ်းဖြတ်နေတယ်လက်လမ်းလျှောက်လို့တော့မမရဘူးလဲနေတယ်အောက်ချမ်းမှာကလေးတွေစော့လိုက်ခါသူကអော်တယ်ဟဲ့ကလေးလေးမစော့ရတော့ကလေးရကလေးဆိုတော့ကြောက်လားအမလီကလေးရခါပြန်စော့ပြန်ရောဟဲ့ကလေးလေးမစော့နဲ့တော့ငါလာပြီနော်ငါဘာလို့ဒီလဲလာလို့ရလားရပါဘူးဒီလိုလာလို့ရလားမရဘူးလေးဖြတ်ထားတယ်ဟုတ်လားဒါပေမဲ့ကလေးတွေကကြောက်ပြီးပြေးလားပြေးတယ်မပြေးဘူးလားပြေးတယ်လာပြီလေဆိုသူပြေးတယ်လာလို့မရပါဘူးစာတန်ကခင်ဗျောက်ချင်းချောက်တယ်ငါမင်းကိုသိစင်ပြလိုက်မယ်နော်မင်းယာဓုပြုတ်သွားမယ်နော်မင်းစင်ရဲသွားမယ်နော်အလကားလေချက်တဲ့ပုဂ္ဂိုလ်ကြီးဘာမှလုပ်လို့မရဘူးအာမင်ဘုရားဘုန်းကြီးပါစေအာမင်ဒါကြောင့်စာတန်ကယေရှုကားထဲမှာပြေးမှာတအားကြောက်လားကြောက်တယ်မကြောက်လားကြောက်တယ်မစင်စင်အောင်လုပ်တယ်ဒါပေမဲ့ယေရှုကလုံးဝပြုတ်ဆိုင်ပြေးစီတယ်နောက်ဆုံးတော့သူအသက်ဆုံးလားဆိုတော့ယေရှုကဒီနားတက်လို့တင်လာတာသူ့တက်သူဆုံးတာသူ့တက်သူဆုံးတာယောမစစ်တားတက်တာမဟုတ်ဘူးဣတိလာလီကိုတက်လာလေမဟုတ်ဘူးသူ့တက်ကိုသူယောမခေတ်ခိုင်းစက်စက်ဟောပါလေစက်ခွနဲ့အိုက်ငယ်သူ့တစ်ဆယ်မှာပါတော့လေနတ်ရှောင်းအာဒီကိုအသက်ကိုဆုံး၍နောက်တစ်ခါယူဦးမဖြစ်တော့ကြောင်ကြောင်ငါတက်ကိုငါဆုံးပြီးနောက်တစ်ခါပါလေလက်ရှောင်းငါဒီကိုအသက်ကိုအလိုအလျောင်းမာစုဤမာဒီကိုအသက်ကိုပါလဲအလိုအလျောင်းပါလဲစွန့်နေလက်ရှောင်းငါဒီကိုအသက်ကိုစွန့်ရတော့ခွင့်နေနောက်တစ်ခါယူပြန်ရတော့ခွင့်နေငါနဲ့ရှိငါအသက်ကိုငါစွန့်ပြီးနောက်တစ်ခါငါယူပြန်ရခွင့်ငါမရှိလားရှိတယ်တန်းချက်ပြေးတာမှားပါတယ်နော်ယောဟန်ခရစ်ဝင်ခန်းကြီး30အပိုင်းငယ်18ကျောင်းပြန်ဖြစ်ပါတယ်စက္ကွန်30ဘုအစဲစက္ကွန်ဒါဆိုရင်သူ့အသက်ကိုသူအလိုအလျောက်ပါလဲစွန့်တာဖြစ်တယ်တာသမီးအလုံးပြောသူ့အသက်ကိုသူပါလဲအလိုအလျောက်စွန့်သူများတက်လို့သေးတာလားဘုရားခင်ဘုန်းကြီးပါစေအာမင်ဒါဆိုရင်ယေရှုကမှာပြေးသွားတယ်အလုံးပြောဘယ်မှာဘာမှာပြေးသွားလဲဘယ်သူရဲ့အဖြစ်တည်းဒါဆိုကြည်သွားပြီလားကြည်သွားပြီအဲ့တော့ယေရှုကကြည်ပြီဆိုတာသိတဲ့ကြောင့်မလို့អော်ခဲ့လေအမှုကြည်ပြီ finish ပြီကိုတော်ဘုန်းကြီးပါစေအာမင်အာမင်အာမင်ပြီးသွားပြီလားပြီးသွားပြီဗီဒီယိုဆက်ကကြည့်တယ် DN ဆိုတာပြီးသွားပြီလားပြီးသွားပြီလေဟုတ်လားလူတယောက်ကအင်္ဂလိပ်ပြန်မှတုတ်နေတယ်တဲ့ have you finished have you finished breakfast လို့နေတယ်မင်းမနေ့တေးစာစားပြီးပြီသားလို့နေတော့သူကပြီးပြီလို့မပြောတတ်လို့ဘယ်လိုပြန်ပြောလဲဆိုရုပ်ရှင်စကားကြည့်လို့ရတာတော့ DN
这边干嘛了？比马比的呢？比英语是卡来等你呗。哎，finish 了，不要等了 ，end 就来给嘞。十六，给大孙，耶稣啊，卡来麻烦嘞。阿姆，叫不叫阿姆？比多比的，这边阿姆多比米的，变个啥呢？比比是变啥？阿妹，这里啊，朱砂加法术的，么朱砂罗呢？为看来吧，阿妹。阿罗阿妹，给别人来做嘞，比多比变个啥罗呢？阿罗阿妹，皮亚给俺都过吃哦，皮亚给俺都过勒看哦，俺都朱砂比。喏，高那金家收拢掉了呢，皮亚对我勒看比比阿妹。为看来吧，皮亚不鸡巴死。这里，这边哪里啊？怎么样？没有呢？不要讲了啦。要么讲了啦。白白啦，娘白啦，老弟，讲啥地上话？把他妈乌松都弄尿死弄给呀！你输嘞，你这样说给你嘞，如果你给呀，当然了，你看你的给。要白地嘞？都来单身的比马大呢呀，我比阿弟啦。要你给呀阿拉？你这样说给你嘞，我不讲嘞，你那这样说给你嘞，哎呀嘞。要搞的，今年今年，耶稣耶，阿多呢阿对，家里的对生的呢，耶稣耶，老弟看钱的，阿哥侬对来看嘛，对身上的，大家咯，大家都咯，平安咯，阿妹，阿妹，都因侬话平安过来，找找路啊，你嘛，叫你平安我吃熟了，找他路，平安上路，阿亲亲嘛，哎，平安我吃个，平安往对我马杀，阿妹，阿妹，把你找路的路，正个表达来说，对啊，耶稣，等下怎样收嘛？等下钱呢？明天哪个哪都叫哪都看了，哪嘞？都阿都比不起我嘞。对，耶稣活着嘞，古罗嘞，哪个老弟嘞做哪嘞？看成了我阿弥陀佛嘞，把弟嘞做哪嘞？但去耶稣个徒弟阿钱做哪没说徒弟啦？但要要别阿好他啦，听嘞，等下来加他啦。但咩阿库嘛就是好报啦，比不过嘞，做那个阿弥陀佛嘞。但钱拢是干嘛标？什么给也给也没标嘞？耶稣个，都我阿姑你到那看，这钱嘞比妈妈标嘞是咯，人那边不然你都不慢慢嘞就是样嘞。阿门。其实，耶稣嘛，他就说了，还讲，你看你的，我给你的嘛，苦嘛苦，你当不当呢？我耶稣刚才讲了，说了。其他的可以讲别的喏，都过不老白崩干么事？阿苦你当然吃钱没嘞。阿门。阿门。别的东西嘛事。别都耶稣嘛难受了。要么受了。都耶稣嘛没有拿来看嘛，干嘛都嘛都看了哦啦。啊，多少书堂在我当那飞的路，不能书堂在的。啊，多少书堂在，漂亮，把书堂进来。马进马进，吃到干的以前我没有他了。哎，吃到不如说就拿来吃，没够钱嘛，人家我来说了，多啦。多嘞。对吧？干嘛我吃？没多少了。啊，有习惯就嘞，没有没有，没读那么差乌，嗯啊，当然嘛，没有，那哪差着啦？耶稣的那个三月给你一个，听懂几把事？都多领导来马杀了呗。阿门，主嘞。阿门。阿门。你把地讲不要得了，干嘛都把它砍出来，吃钱没变毛了啦？变毛了，听懂几把事？都偏了嘞，地讲不要得了，一千六给也开了，没毛给也他妈丢。人那边不然地都慢慢来，都没事啊嘛。天公鸡巴是，天巴鸡巴，耶稣不老白，天马天马天，巴不白，天马天马天，这里耶稣不用鸡巴是。等下耶稣呢，就将我呢从超了高边嘛，都是阿门。阿门。大家来是啦，听到的。听到的。不叫他们干啥么好？哎，得阿甘都来么好？皮亚皮。皮亚皮。印度大娘皮仔。印度大娘皮仔。不就也印度大呢？皮亚皮。老干嘛？看那小女的，皮亚也印度大呢？阿门。ตุนยาริกาเตียวปีขนาลาเลยนะอรุวะโลกาขนาลาเลยล่ะอาเมนผีตวาเอเดเนี่ยก้องเกินเนี่ยลาเลยก้องเกินผีตวาเอเดเนี่ยพระองค์จิบาสิก้องเกินผีเอเดเนี่ยผีตวาได้หรือว่านั้นคุณละมาไอ้ตะลงไม่สอบหูอาเมนนั้นคุณละมาเซ็งไม่มีหูฉันน่ะบอกฉันน่ะไอ้ไม่สอบน่ะบอกฉันน่ะบ่โลกามาเตียนหาเอเดเว้ยเอเดสรแล้วผิดตรงนี้แล้วฉันน่ะสุรราบ่ฮู้เนาะฉันน่ะสุรราเต็มด้วยชาวราเองสิแหละพระแท้โลกาปู่ชินเนี่ยพยาธิเต็มไปในอุสาหกรรมชินเน่พยาธิเต็มหาโลกะยาริกรรมชินเน่พยาบงจิบาสิก้องเกมมาฉันรู้ว่าก้องเกมตาเลยใช่ไหมอาเมนแกเยซูก้าได้มาติดละแต่แกนั้นเนี่ยควยเราจ้ามาพยาบุลิวันนี้ควยเลยแต่แม่เยซูอะชอบนายไปขันติดบ้าเราตุนยาเรียบเลยไม่ต้องพยาเลยสิกาเปลี่ยนยังไม่ขาดไม่ต้องพยาสิกาไปเลย
စဉ်းစားကြည့်ပါလေဘေးနားဓမြနဲ့တခုတော့မတည်သေးဘူးလေမင်းတို့ဖျားအရင်တည်တော့တယ်နော်ဟုတ်တယ်လေဘေးနားတယောက်မတည်တော့ချောက်ပါလေချောက်ပါလေဒါပေမဲ့ယေရှုတည်ပြီလားတည်ပြီဘာကြောင့်လဲဆိုတော့လေလက်ရှိအောင်ဤလောကဤအပြစ်ကိုဆောင်သွားတော့ဖျားတကီတိုးတငယ်တိုးတငယ်ဒီကဘာလုံးကြီးတလောဒါကဘာလုံးပေါ့နော်ဥပမာနော်ဒီတလောကလုံးရဲ့အဖြစ်ဟာဘုသူ့ပေါ်တင်လိုက်တာလေယေရှုပေါ့ဘုသူ့ပေါ်လေယေရှုပေါ့ဒီမှာကြည့်လိုက်အားလုံးဒီမှာကြည့်ပါဒီဘေးနားကလူကသူ့အဖြစ်အတွက်သူခံရတာယေရှုကတကဘာလုံးရဲ့အဖြစ်ဆိုများလားများတယ်ပြောလေများလားများတယ်ယေရှုဘာလို့စစောတည်တာလဲဆိုတော့ရှင်းရှင်းပြောရင်အဖြစ်ပြီးသွားတာဘယ်လိုပြောရအောင်ဘာပြီးသွားတာလဲပြီးသွားသဘောပေါက်လားစစ်လာကြည့်လေခင်ဗျားတယောက်လုံးတဲ့အပြစ်တော်ယုံစရာများလားများတယ်စစ်လာကြည့်လေတင်းလုံးတဲ့အပြစ်တော်မှတင်းအပြစ်ကိုတင်းပြမြင်လာတဲ့နှလုံးရောခါရတည်တော့မလားကိုယ့်အပြစ်တော်ကိုတည်တော့မယ်ဆိုရင်တော့တလောကလုံးအပြစ်ကိုပုံလိုက်တော့ခံနိုင်မလားမခံဘူးအဲ့တော့အာဒံကနေစပြီးပြစ်မှားခဲ့တဲ့အပြစ်ကိုအာလုံးယေရှုကအညိုထားပြီးတင်လိုက်တာဟုတ်တင်းတဲ့ခါယေရှုကအဲ့ဒီမှာမခံနိုင်ဘူးသာအသက်ဆုံးလိုက်ဘုရားကုန်းကြီးပါစေအဲ့တော့ကျွန်တော်ပြန်ပြောရတယ်ခင်ဗျားကဲမရက်နဲ့ခင်ဗျားအပြစ်သူ့ပုံမှာရောက်သွားလို့သူတည်တာဘုရားကုန်းကြီးပါစေအာမင်သတ်ခေယေရှုဘုန်းကြီးပါစေ။သတ်တတော်ကလေးအဖြစ်ကိုယေရှုယူသွားပြီလား။ယူသွားပြီ။အားကြယူသွားပြီလား။ယူသွားပြီ။ပြစ်ပြပါလား။ပါပဲ။သတ်တင်မရှိသေးလား။ရှိပါဘူး။ဘုရားကမရှိဘူးလို့ပြောတာလူပြောတာလားဘုရားပြောတာလား။ဘုရားပြောတာကိုသိယုံကြည်တဲ့ဆိုရင်ဘုရားကိုတန်ဖိုးထားတယ်။အာမင်။အာမင်။အဲကြောင့်ကျွန်တော်ဟာအပြစ်လွတ်တော်သူလားအပြစ်ရှိတော်သူလား။ပြစ်တော်သူ။ဒါဆိုရင်အသက်ရှင်တာကဒီလိုမျိုးရှင်ရမှာလား။ကုတ်ချောင်းကုတ်ချောင်းမရှင်တော့နဲ့။အာမင်ကြည့်လေ။အာမင်။ဖျားသားသမီးဈေးကြီးကြီးဆိုတာမသာဘူးလားအလောအာမင်အာမင်ဒါဆိုတဲ့ဝမ်းနေလားဝမ်းသာလားဝမ်းသာတယ်ဖျားဘုန်းကြီးပါစေအာမင်ကဲမကြည့်လိုက်တခင်ယေရှုကားလိုက်မှာတည်တဲ့အချိန်မှာသူကဘလို့អော်လဲဆိုတော့အကျွန်ုပ်ဖျားအကျွန်ုပ်ဖျားအပေကြောက်ကျွန်ုပ်ကိုဆုံးပြစ်တည်းတဲ့ခမဲတော်ကတားတော်ကိုမကြည့်ပဲဆုံးပြစ်လိုက်ပါတိဆာဆရာယောဟန်နာမနှစ်ချစ်ခံတော်ကပေါ်ထလာတဲ့အချိန်မှာဘလို့អော်လဲဆိုတော့ဤသူကငါမြင့်တဲ့မြတ်လို့ရငါ ਈ ချစ်တာပင်ဤတဲ့ကောင်းကင်ကအတန်ထွက်လာတယ်ဘုရားကအားရခြင်းနဲ့တာငါရပါလေယေရှုကပြောတယ်ငါခမဲတော်ဒီအစင်မပြတ်ငါကိုကြည့်နေတယ်တဲ့ငါလည်းခမဲတော်ကိုအစင်မပြတ်ကြည့်တယ်တဲ့ခမဲတော်နဲ့သားတော်ဟာအစင်မပြတ်ဖူးညော်တယ်တဲ့အာမင်အာမင်တန်လင်းတော်မှာဆုတတော်တဲ့အချိန်မှာလေတကိုယ်လုံးဝိညာဉ်ကအဖြူအောင်ဖြစ်သွားတယ်အဲ့ဒီအချိန်မှာကောင်းကင်ကအတန်ကြားတာဤသူကငါမြင့်တဲ့မြတ်လို့ရချစ်တာပင်ဤတဲ့တမကူကားထဲမှာတည်တဲ့ချိန်ကျတော့ငါနဲ့တည့်တဲ့ကချစ်သားလို့မော်တော့တကယ်တမ်းဆိုရင်ခက်ခဲတဲ့အချိန်မှာပူပေါ်ရမှာအခုကျတော့စွန့်ပစ်တယ်တဲ့။ဘာလဲ?စွန့်ပစ်တယ်။ဘုရားမတရားလို့ဆိုလဲနော်။တခြားအချိန်မှာတော့ချစ်တယ်ချစ်တယ်ပြောပြီးဒုက္ခရောက်တော့ဗါလဲ?စွန့်ပစ်တယ်။ပြောတယ်ဒုက္ခရောက်ဗါလဲ?စွန့်ပစ်တယ်။အဲ့ဒါစက္ကနဲ့စဉ်းစားရင်အောင်းအောင်ရှာတယ်ဒါပေမဲ့ဘုရားတခင်မကြည့်ချင်ဆုံးကအဖြစ်ပြောဘုရားခင်မကြည့်ချင်ဆုံးဗါလဲ?အဖြစ်တလောကလုံးရဲ့အဖြစ်ကဘယ်လိုရောက်သွားပြီလဲ?အဲ့တော့ယေရှုပေါ်မှာမရှိနဲ့ဘုရားကအပြစ်ကိုကြည့်ချင်တာမကြည့်ချင်တော့မျက်နှာပါလေဘုရားတခင်မျက်နှာခမဲတော်ကသားတော်ကိုမျက်နှာလွဲလာတာတင်းအပြစ်ကြောင့်ဖြစ်တယ်ကျွန်တော်အပြစ်ကြောင့်ဖြစ်တယ်ကိုတော်ဘုန်းကြီးပါစေငါ့အတွက်ကိုစားခံပေးတဲ့ယေရှုဘုန်းကြီးပါစေထိုယေရှုဘုန်းကြီးပါစေတန်ရှင်တော်ဝိညာဉ်တော်ဘုရားဘုန်းကြီးပါစေခမဲတော်ဘုရားဘုန်းကြီးပါစေအခုကျွန်တော်နားလည်တယ်အာမင်အရှင်ဟောင်းကမေးခွန်းနဲ့အားရှိတယ်ကျွန်တော်မလေးဘာလို့ဘုရားကမျက်နှာလွှဲတာလဲဘာလို့ကြောင်းတဲ့ကဆုံးနားမလဲခရရဗါလဲကျမ်းမစားဖတ်ပါစားဖတ်တက်ကစားဆိုတော့ပုံပြီးမေးခွန်းများတယ်အခုမေးခွန်းမရှိတော့ဘာလို့မရှိလဲဆိုအကုန်ရှင်းသွားပြီအာမင်အာမင်ကျန်ခင်လုံးကြီးပါစေဒါဆိုရင်ယေရှုကတလောကလုံးရဲ့အပြစ်မဲ့သိလားသိတယ်ပြောလားသိလားသိတယ်ဒီမှာကြည့်ဒီစိတ်ကိုမှလွတ်လဲတော့လဲအောင်ပြောဣတိလာလူမျိုးအပြစ်ဘယ်လိုသိလဲတော့မတင်အောင်စိတ်မတင်အောင်နော်အေးဒီလားလူမျိုးအဖြစ်ဘယ်လိုပေါ်တင်လဲအဲ့ဒီစိတ်ကိုပမာလွတ်လဲတလောကလုံးရဲ့အဖြစ်ဘယ်လိုပေါ်တင်လဲအဲ့ဒီစိတ်ကိုတတ်ရလားတော့တင်မှာလွတ်လားတို့လူလူမတည်ဘူးလားတည်တယ်တလောကလုံးအဖြစ်ဘယ်လိုပေါ်တင်လဲယေရှုကိုတတ်လို့ရလားတို့တက်ကိုသူမဆုံးဘူးလားဆုံးတယ်ဒီစိတ်ကဘယ်လိုပုံဆောင်လာလဲယေရှုကိုပုံဆောင်လာအာမင်အခုခင်ဗျားခေါ်လို့ဆရာလို့သေးလားလက်လေးတကောင်လို့ဆရာမွေလေးတကောင်လို့ဆရာလို့သေးလားတဲ့ယေရှုဘီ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 စ်ဒီကျေဆုံးစွာလုံဆောင်ခဲ့ပြီဘုရားကောင်းကြီးပါစေအခုမှပြန်မလုပ်တော့နဲ့အာမင်အာလုံးကြလားဘုရားကောင်းကြီးပါစေအာမင် full salvation လို့ခေါ်တယ်ပြည့်စုံတဲ့ကယ်တင်ခြင်းကိုဘုရားပေးခဲ့တာတစ်စိတ်တစ်ပိုင်းပေးခဲ့တာမဟုတ်ဘူးအာမင်အာမင်
တကယ်ပြည့်စုံတဲ့ကယ်တင်ခြင်းကိုခံပြီးလားကျွန်တော်ကလည်းဖျောက်နေတကယ်ကျွန်တော်နဲ့မဆိုင်လို့ဘုရားအခုကတော့အဲ့ဒီယေရှုနဲ့ကျွန်တော်ဆိုင်လားဆိုင်တယ်တစ်ချက်တော့ရှိတယ်ကိုရောနေတဲ့တော့ဆိုင်တော့ကြောင်းချပါအေးအဲ့ချင်းဆိုရေးကြတယ်ကျွန်တော်ဒီနေ့တော့လေကိုရောနဲ့ကျွန်တော်ဆိုင်တော့ကြောင်းချစ်တဲ့အသက်ရှင်ဆင်ခြင်းမီတေရောခါလည်းချစ်မီအသက်ရှင်ဆင်ကိုရောချစ်မယ်တေတော်ရင်လည်းချစ်မယ်အာမင်အာမင်ကိုရောကဆိုင်နေတယ်လေဆိုင်လားဆိုင်တယ်ချောလူကခရရနေကိုညင်းဆဲလားညင်းဆဲအဲ့ကျညင်းဆဲလားညင်းဆဲအဲ့ခါမှာတမန်တက်သွားတဲ့လမ်းမှာရှင်ဘောလူနာမှာယေရှုမပေါ်တော့လားပေါ်ပါဘူးပေါ်လူကမြေမှာလဲလားအဲ့တော့လေရှောလူရှောလူတင်းငါ့ကိုဘာလို့ညင်းဆဲတယ်လဲတဲ့ဟဲ့ကိုတော့ကိုကျွန်တော်ဘယ်တော့မှညင်းဆဲလို့လဲတဲ့ခရရနေကိုညင်းဆဲတာငါနာလေတဲ့ဆိုင်လို့နာတာအာမင်အာမင်ဘုရားဘုန်းကြီးပါစေအာမင်ကျွန်တော်ကြည့်လိုက်ကျွန်တော်မခြေောက်ရှိလားရှိတယ်။ကျောက်ရှိလားရှိတယ်။ခြေမဒီကိုခလုတ်တိုက်တဲ့ခါမှာပါဇက်ကနာလားနာတယ်။တိုက်တာကခြေမထုတ်ဆိုတော့ပါဇက်ကအလားလို့မဟုတ်လား။ရုပ်ဒီမဟုတ်လား။ဟုတ်တယ်။ခြေမကအော်လာလားပါဇက်ကအော်လာလား။ပါဇက်ကအော်လာလား။ခြေောက်ကနာလားတကူလို့နာလား။နာတယ်။ထုတ်ဆိုအလားလို့ပုံမှန်တစ်ခါလေးမျက်စိရလဲကြည့်လား။ရှိတယ်။လက်ကလည်းတော့ကြိုင်လား။ကြိုင်တယ်။သူတဲရလာလို့ပဲလို့အိုးချိမိုက်ပဲနဲ့ဘာလို့ရမှမသိတဲ့ချိန်မှာဒီတကူလုံးခေါင်းထိချုပ်တာ哦ခြေတော့ပြဲ့သွားပြီလို့မျက်စိကကြည့်ပြီးမှအချက်ပေးလိုက်တာနဲ့ခေါင်းကဘာလို့မှမသိဘူးထူထွားတယ်ဒီခေါင်းမှာရှိတဲ့ဘုတ်ကောင်မသိကွန်ပျူတာဌာနမှာရှိတဲ့လူကြီးတွေကဆုံးဖြတ်လို့မရအောင်ဖြစ်နေတယ်ကွာဘာလို့မှမလဲဆိုခြင်ထားတယ်ကွာခြင်ထားခြင်ထားတယ်အချက်ပေးဖို့တယ်မင်းလက်မနဲ့ဖိထားစားနဲ့မင်းလက်နဲ့ဖိထားစားချိမိုက်ရှိကိုလက်နဲ့ဖိထားအဲ့ဒီချိန်မှာမျက်စိရဲ့ပိစာကြည့်စားတော့အမေပြောမျက်စိရဲ့ပိစာမကြည့်ဘူးလားကြည့်ပါဆက်ကလေဘာမှမလဲတော့အိုးว่าโชว์ไล่ดีเลยจ้ะก็บาแล้วบาพี่รู้แล้วสั่นละสั่นเลยอเมอเมชีมาเนี่ยแน่ๆกว่าล่ะกว่าอเมอยู่ตุล่ะฮะซาซาเต็มทั้ง5เยอะแล้วพี่ก็เปลี่ยนซะเดี๋ยวเนี่ยชีมาเนี่ยแม่เนี่ยตุล่ะแกกูฉลองเล่นๆเปลี่ยนไปที่ดูจ้ะล่ะฮัลโหลดูล่ะดูดูไปแม่สั่งล่ะใช่กูขันนาตะคู่เท่มาชื่อแหละอาเมนอาเมนไอ้แพ้ขันนี้เลอไปไง30ไลค์ชื่อออกตีนโนดิตีนโนดิทะคินพยาอีตีนพยาอโยรออโยรอตารอวินพี่พี่กูรอเนี่ยอีกูรอเนี่ยเองกาชิ้นขึ้นใจอีพยาบงชื่อว่าเซอาเมนตีนโนที่ล่ะเนี่ยพยาก็ดิโลนาวาเลยจ้ะอาเมนအဲ့တော့ကျွန်တော်ယေရှုပြောတယ်ငတ်ရင်ကျွန်တော်ငတ်တိုင်းကိုတော်ငတ်တယ်ကိုတော်ဘုန်းကြီးပါစေအဲ့တော့ဘုရားကသူအငတ်မခံတော့ကျွန်တော်အမြဲတမ်းဝအောင်ကျွေးတယ်အာမင်ကျွန်တော်တိတ်ခါကြရင်ကိုတော်တိတ်ခါကြတယ်ဆိုတော့ဘုရားကသူတိတ်ခါကြမှာဆိုလို့ဘုရားအမြဲတမ်းကျွန်တော်ဘုရားရှာကာကွယ်ပေးတယ်အာမင်လောကမှာလေအကောင်းဆုံးအသက်ရှင်တဲ့အတွက်ပါဝင်ရတယ်အာမင်အာမင်တွေ့အောင်အာမင်ဒါဆိုကိုတော်နဲ့သင်ဆိုင်လားတော့ဆိုင်လားအာမင်ကိုတော်နဲ့ကျွန်တော်ဆိုင်တော့ကြောင့်ကိုတော်ဘုန်းကြီးပါစေအာမင်အာမင်အာမင်ကျွန်တော်ငယ်တော့အကြောင်းတက်တဲ့ခါလေးကျောင်းတန်းထဲမှာကျွန်တော်ငယ်လေးကဘာမှမသိဘူးလေကျွန်တော်ငယ်ချင်းကကျွန်တော်လေးတအားနိုင်ချက်တာတလားကျွန်တော်လေးပါရိုက်လိုက်ခေါင်းဆွဲလိုက်အဲ့တော့ तू နိုင်ချက်တာခါတဲ့ခါ तू ကပြောတယ်အနိုင်အချက်မခံချင်တဲ့နေ့တိုင်းနေ့တိုင်းငါ့အတွက်မုတ်မှုတာမဲတဲ့ကျောင်းပါလေအဲ့တော့အမေကကြောင်းဘူးပေးလိုက်ရင်လည်းမစားရဲဘူးတလားအမေကတော့ပေးလိုက်ရင်အားလည်းအားတော့ကလေးဆိုတော့တိုင်လည်းမတိုင်ရဲဘူးလေအမေကကြောင်းဘူးပေးလိုက်ရင် तू ကကျောင်းတကားပေါက်လမ်းမှာစောင့်နေတာသူ့ကိုပဲပေးရတယ်အများကနည်းနည်းဖဲ့စားထားရင်လည်းလေဖဲ့အောင်နည်းနည်းညော့နေတယ်ဆိုရိုက်တာမင်းတိုင်ရင်တိုင်စီတိုင်ရင်နာမယ်တော့ဟာပို့ကြတော့နော်အဲ့ဒါနဲ့အနိုင်ချက်နဲ့အမြဲတမ်းမုတ်ဖိုးလေးရရင်ငါမှုတမတ်ဆယ်ကြားတွေသွားပေးရကိုမတော့ရဘူးတရက်ချက်တော့ကျွန်တော်ကအဲ့အချောင်းချသွားတော့အယားစိတ်ဆိုတယ်ဖဲ့အောင်လောဆက်ဗာလဲမင်းကိုအဲ့တယောက်ကအနိုင်ချက်နေတယ်ဆိုတဲ့ဟာဟုတ်တယ်ဘုရားစဉ်းစားမပိုင်ကောင်းမလားပေါ့မကြောက်အကူကပြောတယ်ဟုတ်လားလေအဲ့ဒါကျွန်တော်ကိုမှန်တရားတော့အားရပါတယ်ဟုတ်တယ်တွေ့လာလေအဲ့ကောင်ကချက်တယ်သူကငါကြီးတယ်အာမင်ကျွန်တော်တိချာတက်ကြည့်တော့ဟုတ်တယ်ဗျာကျွန်တော်ကိုယ်ကိုခန္ဓာကမိုက်တယ်နော်အော်ဟုတ်ပြီကျွန်တော်ကိုအနိုင်ကျင့်တဲ့ကောင်ပဲကြီးတယ်အဲ့ဒီကောင်ကပါရဲ့မင်းကြီးခါလိုက်တွားတယ်မင်းရှိတွားလိုက်ငါလိုက်တယ်အရှောင်းအားရောက်သွားတယ်ကွာအဲ့ဒါနဲ့ចောင်းခန်းထဲကခါလိုက်ဝင်ရင်ကြက်ဆုပ်လိုလိုပါလို့ဝင်ရတာចောင်းဆိုမတော်ချင်သလားအဲ့ကွာလေအများခံစားတယ်ဒါပေမဲ့အခုတော့အခုရှိလားရှိအခုတော့ဝင်သွားတဲ့ပုံစံတလုံးဝင်သွားတာအလိုအမေအဲ့တော့ဝင်လဲဝင်ပြီးအဲ့ခါလေးရောက်ကိုကောင်ကကျွန်တော်ပြဆောင်ထိုးချင်တယ်။တော့ဆက်ပြီးတော့ပုံကန်ချင်လို့လာတယ်။ပုံကန်လာတယ်မကန်လာတယ်ပြောမနေနဲ့။အဲဟဲ့အောင်မင်းတော့နိုင်လို့လာတယ်။
နိုင်နာမနိုင်နာပြောမနေနဲ့နေတဲ့ငါ့ကိုချရဲလာတဲ့ချရဲတဲ့ငါ့ကိုနဲ့ချရဲတယ်ဗျာလေငါ့ကိုနဲ့ချရဲလာတို့မချရဲဘူးလားချရဲတယ်အဲ့ဒါသူနည်းနည်းနှံ့သွားတယ်အဲ့ဒါကျွန်တော်ကသူ့ကိုပါရဲတယ်မင်းကညုံမင်းနိုင်စားတယ်ဆိုတော့အာတောင်းပါနေရအာကြောက်ရဗျာကိုလေအဲ့တော့ဒီဘက်ကုန်းလျှောက်နေတာအာလေကောင်ဒီဘက်ကုန်းနေပါလေရှောက်နေတာနော်အားလုံးအာမင်ဘုရားဘုန်းကြီးပါစေဘုရားခင်နာမဘုန်းကြီးပါစေကဲကြည့်လိုက်ကျွန်တော်ဟာကျွန်တော်ရဲ့တကယ်အဲ့ကျွန်တော်ရဲ့ရန်သူကိုရှုံးလားရှုံးပါဘူးအဲ့အရင်တော့ရှုံးလားရှုံးတယ်အခုကျွန်တော်ထက်ကြီးတဲ့အကိုရှိလားရှိတယ်သူ့ကိုကျွန်တော်နိုင်လားနိုင်တယ်တင်ဟာလောကကိုတင်ရှုံးခဲ့တယ်အခုလောကထက်ကြီးတဲ့ယေရှုတင်ထဲမှာရှိပြီအာမင်အာမင်တင်မရှုံးတော့ဘူးအာမင်လောကကိုပြောလိုက်တတိရှိလားချမလားယေရှုနဲ့ကိုတော်ဘုန်းကြီးပါစေအာမင်စံစည်းကြီးချင်းကသူ့ကိုနှောက်ရှက်တယ်မကြောက်နဲ့ယေရှုအဲ့စံစည်းထက်ကြီးတဲ့အာမင်ကျူလေယောဂါတွေကတင်းကိုနှောက်ရှက်တယ်မကြောက်နဲ့အဲ့ယောဂါတွေယေရှုကြီးတဲ့အာမင်ငွေချင်းဖောင်းပွားမှုကတင်းကိုနှောက်ရှက်တယ်မကြောက်နဲ့ငွေချင်းဖောင်းပွားမှုတဲ့ယေရှုကြီးတဲ့အာမင်တင်းမှာတင်းထဲမှာရှင်တဲ့ပုဂ္ဂိုလ်တွေများရှိပြီအာမင်ယေရှုဘုန်းကြီးပါစေအာမင်ဒါဆိုယေရှုနဲ့ဆိုင်လားဆိုင်တယ်အားပြဆိုင်လားဆိုင်တယ်တို့ရဲ့ဘုဟုပြောလို့လဲဆိုင်တယ်ခရစ်တော်ပဲအာမင်အာမင်ဒါဆိုတင်းဆုံးရှုံးနဲ့တက်တာလားဝမ်းမြောက်တက်တာလားဝမ်းမြောက်တက်တာဘုရားဘုန်းကြီးပါစေကြောက်စရာမရှိဘူးအာမင်ကျွန်တော်ဘယ်ကြောင်ဆိုကျွန်တော်ထင်တာကြောက်ရွံ့ခြင်းနဲ့ဘယ်တော့မှစဉ်းစားဘူးကျွန်တော်လူကအသွင်းမအောင်ရင်အပြစ်မအောင်တော့တချို့ကအပြစ်မှငွေရှိတယ်ပတ်စံချမ်းသာတယ်ဒါပေမဲ့အသွင်းထဲမှာရှုံးနေအခုကျွန်တော်တို့ကအသွင်းထဲမှာအောင်နေပြီအာမင်လက်ရှိတော့ငါတို့ဒီခရစ်တော်အားဖြင့်ခရစ်တော်အားဖြင့်အောင်ပွဲကိုအောင်ပွဲကိုအစင်ရစင်ချင်းကလည်းကောင်းအစင်ရစင်ချင်းကလည်းကောင်းခရစ်တော်အားဖြင့်အောင်ပွဲကိုတခါတလေရလာလားအစင်ရလာလားအစင်ရလာအားလုံးအာမင်အာမင်တခါတလေအောင်လာလားအမြဲတမ်းအောင်လာလားအမြဲတမ်းကြည့်လို့ရအောင်လားအာမင်နေ့တိုင်းအောင်လားအာမင်ယေရှုပဲခြင်းနာလားအောင်လားအာမင်ဒါဆိုဆုံးရှုံးတော်သူလားအောင်မြင်တော်သူလားအာမင်ကဲအောင်မြင်တော်သူတွေကခုနပြုံးပြကြပါဦးအာမင်အာမင်ဒါပဲလေဘုန်းကြီးပါစေအာမင်စာတန်ကပြင်ကိုလိမ်ပြီးမှအနိုင်ပြတာသာပြီလားသာပြီအခုတော့စာတန်ဒါခက်ယေရှုနဲ့ချပါအာမင်အာမင်အရင်တော့ကျွန်တော်ညဆိုးသိစားအရင်တော့ကျွန်တော်တရေသိစားတယ်ညဆိုးအခုတော့နတ်ဆိုးတရေတွေကိုကျွန်တော်ကပြန်မောင်းထုတ်ဘုရားဘုန်းကြီးပါစေ။အာမင်။အကျိုးရှာမျိုးသမီးတွေကဘုရားကကျွန်တော်ကနားလဲခံပါတာ။ဆရာလည်းရှုတောင်းပေးပါတဲ့။ဘာဖြစ်လဲလဲဆိုတော့ကကူလုံးတုံနေတဲ့။ဒီတက်ဖြစ်တယ်တဲ့။ပြီးတော့သူ့ရှိမှအများကအဲ့ဒီဝိညာဉ်ဆိုးကလာနောက်ဆက်တယ်တဲ့။ငါပြောသေးတယ်ဘုန်းကြီးတွေနဲ့အမျိုးမျိုးပွဲလို့ဒီမှာပတ်စံအများကြီးကုန်ပြီမပြောက်ဘူးတဲ့။ရတယ်။ကျောင်းကပြန်နားထောင်လိုက်။တောင်းရနောက်လဲကြာတယ်ကျွန်တော်အားရင်ဆုတောင်းပေးအားလည်းအာရုံတူစုတော်ပဲဒီတမိဆာမှာရှိတဲ့နတ်ဆိုယေရှုနာမနဲ့ track ဆိုတော့ when the album ပျောက်သွားတယ်ဘုရားဘုန်းကြီးပါဆောင်။ဘာသိမ့်တဲ့ချိန်ကုန်ဆာမလို့တပြားလည်းကုန်ဆာမလို့ယေရှုနဲ့တွေ့ရင်ဘယ်နှဆုံးမှမခံနိုင်ဘူး။အာမင်။အာမင်။သင်ဟာအောင်မြင်တော်သူလားဆိုချောတယ်။အောင်မြင်တော်သူ။အာဒါဆရာဆိုတော့ဟုတ်မှာပေါ့မဟုတ်ဘူးနော်။ဆရာနဲ့မဆိုင်ဆရာထဲမှာရှိတဲ့ယေရှုအင်းထဲမှာရှိတာ။အတူတူပဲ။အာမင်။အာမင်။မြို့တီးဆိုတာအင်းထဲမှာဆိုင်နေဆက်မှာပဲ။အိမ်မှာဆိုင်လဲခေါင်းမောသဆိုင်ဆက်တော့လားရောလေမဆောက်ယေရှုဆိုတာတင့်ထဲမှာရှိတဲ့တကူကြီးမလားကျွန်တော်ထဲမှာလည်းကြီးမလားနမ်ခမ်းမှာလည်းအတူတူပဲအာမင်ဖခင်မှာဒေတာဆိုတာမရှိဘူးပုပ်ကူဆိုတာမရှိဘူးအာမင်အတိတ်တွေကဘယ်သူမှလို့ဖခင်တော်ဆိုတာမရှိဘူးတင့်ထဲမှာယေရှုရှိတယ်ထိုယေရှုအပြည့်သက်ရှင်ပါစေအခုပြန်သွားရင်ပြန်ဟာယေရှုနဲ့ပြန်တော်တယ်ဆိုတာသိပါစေအလိုအာမင်ဒီကျောင်းကတင်နာတာတကူပဲနော်အာဘာမှကျန်တာစိတ်ကိုမရှိတော့နဲ့ပြန်သွားတဲ့ခါတင်ပြီးပြန်လိုက်ယေရှုရှင်ရဲ့အဲ့ဒါဆိုတော့ပြန်သွားပြီအာမင်ဘုရားဘုန်းကြီးပါစေအာမင်တင်ခန်းလုပ်တဲ့ရည်ရွယ်ချက်မှာအောင်မြင်ပြီလားအောင်မြင်ပြီအာမင်ဆရာလေးကိုယေရှုတင်အောင်မယ်လို့မပြောနဲ့တင်ဟာယေရှုဘုရားရဲ့ယေရှုလို့ဟာတင်စီမခံအောင်လားခံစားရင်ဒီလိုပြန်သွားရအောင်ဒီလိုပြန်သွားရတာအာမင်အာမင်ဆရာလေးဌာနနဲ့ဒီလိုရရင်တင်ဌာနသူများရပါစေအာမင်ဆရာလေးဌာနယေရှုရတယ်ဆိုရင်ဆရာတွေကိုယေရှုပြန်မပေးနဲ့ညည်ရေဆိုတာအပေါ်ကနေအောက်ကြီးတာပဲတန့်ရှင်းတယ်အောက်ကနေအပေါ်ပြန်တဲ့ရတယ်အောက်ကနေပေါ်ပြန်တဲ့မှာလဲပြန်ပါတယ်ဒီရေတက်တယ်ဆိုတာကြားဘူးလားကြားပါတယ်မကြားဘူးလားကြားပါတယ်ဒီရေတက်ရင်ဒီလိုစီးသွားလိုက်ဒီလိုစီးသွားလိုက်ဆိုတော့မစင်သုံးရင်ကဒီလိုပါသွားလိုက်တို့ပြန်လားကြားပါတယ်ကြားပါတော့လားအဲ့တော့ဒီရေတက်တော့ကျွန်တော်မြို့ကကျွန်တော်ရေချိုးမှုတယ်ကျွန်တော်နဲ့ကျွန်တော်တကယ်ချင်းဆရာဆိုတော့ခုတော့ပြေသွားချောအဲ့ဒီမြေကိုနဲ့ကျွန်တော်ရေချိုးတဲ့ခါလေးအတိအလေကျွန်တော်တော်ချောင်းလို့ထင်တာကိုအေဝံဂေလိကျောင်းရေချိုးတာ
点播了，我们心中啊都得了了。耶稣的哈，被他去的丢回家吧，丢家有闺女对吧？阿妹，丢家有讲就这样的，讲啥了？打哈地的得了，讲啥了？打哈地的，咱们多便宜的，讲啥的就地了，没地，看了没地，可讲出地吧的。哎，六个呀嘛啦，耶稣啊，六个啦，耶稣一路教教我来看，那那病痛的，可能发炎啦，有厉害啦。耶稣啊，对高面的，阿弥陀佛，没地，地昂天皮啦，阿妹，那上这看嘛，耶稣的哈要回来。今天我跟你说，哈利路亚，今天我们来听我们说，阿弥陀佛，那头那片，我们过去的过去吧的，我们那片，我们那么过去的吧的，我们也马上将许多答应，能看嘛，一点那片鸟事嘞，那也弄弄过了不少多张，结束的嘛，结束了，亲爱的，第六天的阿弥陀佛，第八天的嘛，就十八天张，他可以出一年到那么片时光，再把一年说回来。奶奶